มิงลาชิตอเนียลีพิบาสิบวาสุดีมาแกนาลีมานุคุณสตาลัยบาร์เรดีซีเซงโอสยามาลัยมาดันเซปิทาราพิบาร์เรมิงลาบาจมารูลูบวาคีกูชาวลันจาเรคามาบังคินลันลุมยูลับปะชมวีเรลังกูชาวยาดลูสุขินลันลุมยูมุนไดทันเดอจินเลดุจายามาบาဒီလိုခက်ခဲကြမ်းတမ်းတဲ့ဘဝမုန်တိုင်းကိုကျမတို့ဘယ်လိုရှင်ဆိုင်ဖြစ်ကြကြမလဲ။ဒါမှမဟုတ်လောကရဲ့ဒုက္ခလောကလိုင်းတန်တွေချာမှာဘဝကိုရေဆုံမျောပြီးလျှော့လိုက်မလား။ဆိုတဲ့အကြောင်းတွေကိုအတွေ့အကြုံလေးတွေနဲ့ဝေမျှခြင်းပါတယ်။2023ခုမေလ14ရက်နေ့ကမောခအမည်ရှိတဲ့မုန်တိုင်းကြီးတစ်ခုဟာရခိုင်ကန်ယူတန်စစ်တွေအနီးကနေတိုက်ခတ်သွားခဲ့ပါတယ်။မုံတိုင်းမတိုက်ခင်ကြိုတင်တတိပိချက်အရာလူတွေဟာစိုးရင်ထိလန်းကြုံရုံစိတ်နဲ့မိမိတို့ဇာစရာတွေကိုစုဆောင်းအရေးကြီးတဲ့စာရွက်စာတမ်းတွေကိုတင်ဆက်ပြီးခိုင်ခန့်တဲ့တိုက်တာအဆောက်အုံတွေကုန်းမြင့်ပိုင်းတွေမှာပြောင်းရွှေ့ခိုလုံကြပါတယ်။တကယ်မုံတိုင်းတိုက်ခတ်တဲ့ညမှာလေတွေကအရန်ပြင်းထန်ရေတွေကလည်းကြီးတဲ့အတွက်မနေ့အချိန်မှာနေအိမ်တိုက်တာအဆောက်အုံတွေဟာပြိုလဲပျက်စီးနေတာကိုတွေ့ရပါတယ်။တချို့လည်းခိုင်မာတဲ့နေရာမှာခိုလုံကြပေမဲ့အဲ့ဒီအဆောက်အုံဟာမုန်တိုင်းတန်ကြောင့်ပြိုလဲပြီးတော့လူအချို့လည်းပြီးပြီးတည်ကြည်ခဲ့ရပါတယ်။ပြီးတော့မိမိတို့မှာပါလာတဲ့အစားစရာတွေကလည်းကုန်ခန်းတဲ့တချို့ကလည်းရည်ရွယ်နဲ့ပျက်စီးကုန်တယ်။သူတို့တွေမှာနေစရာမရှိ၊စားစရာမရှိ၊ဒုက္ခအတိရောက်ခဲ့ကြပါတယ်။အဲ့လိုတည်င်းကိုကြားတဲ့အခါမှာကျွန်မအရင်ပဲစိတ်မကောင်းဖြစ်ပါတယ်။ဒါကြောင့်ဖုံးစစ်ပါတယ်။အိမ်မှာရှိကြတဲ့ဆွေမျိုးသားချင်းတွေ၊ဇာတ်သမားတွေသူတို့တွေစီဖုံးစစ်ပြီးမဲ့လဲမရပါဘူး။ဘာလို့လဲဆိုတော့အဲ့ဒီစစ်တွေရေးအဲ့တိုင်ကြီးဟာလည်းပြူလဲပျက်စီးတဲ့အခါမှာအားလုံးဟာစက်တွေပြတ်တောက်သွားခဲ့ပါတယ်။ဒါကြောင့်ကျွန်မလည်းသူတို့ကိုကူညီချင်တာနဲ့အဲ့ဘုရားသခင်ကိုဆုတောင်းပါတယ်။ပြီးတော့ကုခင်မရတဲ့မိတ်ဆွေတငယ်ချင်းတွေကိုလမ်းအကူအညီတောင်းပါတယ်။သူတို့ကလည်းအကူအညီပေးကြပါတယ်။ဒါပေမဲ့အဆက်တွေမရတဲ့အတွက်ကြောင့်အဲ့ဒီ3-5ရက်မှအတော်ပဲအခက်အခဲတွေ့ခဲ့ကြရပါတယ်။ကျမဟာအဲ့ဒီမုန်တိုင်းမတိုင်ခင်ဧပြီလတကြံတွင်းမှာစစ်တွေနာကကြောက်တော်မြို့မှာတမကျန်းစာတင်ပေးဖို့တွားရောက်ခဲ့ပါတယ်။အဲ့ဒီနားမှာကလတန်မြေတချို့ကဂစ်စပန်နတီမြေလို့ခေါ်ပါတယ်။အဲ့ဒီရွာတလျှောက်ကဒီခမီးလူမျိုးတွေ၊ရခိုင်လူမျိုး၊တခြားမရူလူမျိုးတွေဟာရောက်လာပြီးတော့တင်တန်းတက်ခဲ့ကြပါတယ်။ကျမရန်ကိုရောက်ပြီးတော့မုန်တိုင်းတိုက်တဲ့အခါသူတို့စီကိုအဆက်အသွယ်လုပ်ပါတယ်။သူတို့ရွာတွေလည်းပျက်စီးခဲ့ကြတယ်။ဇာစီရလိုအပ်နေတယ်။အမိုးအကာတွေလည်းမရှိဘူးဆိုတော့ကြားရတဲ့အခါမှာကျမတို့ကူညီပေးခဲ့ကြပါတယ်။ဒီလိုမုန်တိုင်းလိုမျိုးကျမတို့ရဲ့ဘဝမှာဒုက္ခပြဒနာတောကအမျိုးမျိုးတွေမုန်တိုင်းတွေကိုကြုံလာရတတ်စမြဲပါချောင်လွဲလို့မရတဲ့အခါမှာကျမတို့ဘလို့ရင်ဆိုင်ဖြစ်ရှင်းကြမလဲဆိုတာစဉ်းစားစရာဖြစ်လာပါတယ်။တမာကျမ်းစာထဲမှာတော့46ခုမြောက်သောစာလံအပိုက်1မှာဘုရားသခင်သည်ငါတို့ခုလုံရာဖြစ်၍ခွန်အားကိုပေးတော်မူ၏။ဘေးရောက်ဒီကာလအထူးသဖြင့်ဘုမတော်မူကြောင်းထင်ရှားလျက်ရှိ၏။ဒီကျမ်းပိုက်ကလေးမှာဘုရားသခင်ဟာကျမတို့ရဲ့ခုလုံရာဖြစ်ပါတယ်။ကျမတို့ကလည်းခွန်အားပေးပါတယ်။ဘေးရောက်တဲ့ကာလဒုက္ခရောက်တဲ့ကာလမှာလည်းကူညီပေးပါမယ်ဆိုတဲ့အဓိပ္ပာယ်လေးကိုတွေ့ရှိရပါတယ်။ဘဝမုန်တိုင်းကြုံရတဲ့အချိန်မှာကျမတို့ကခိုင်ခတ်မယ်လို့ထင်တဲ့အရာတွေကိုမှခိုလုံခဲ့ကြပြီးမြဲတကယ်တမ်းမှပြူလဲပျက်စီးကြခဲ့ကြရပါတယ်။ဒီကနေ့မပြူမလဲထာဝရတည်တံ့ခံရတဲ့ခိုလုံရနေရာကတော့ဘုရားသခင်ပဲဖြစ်ပါတယ်ဆိုပြီးတော့ဇာလံစီယာကအတိအလင်းဖော်ပြထားပါတယ်ဒီကနေ့ကျမတို့ဘဝမှာအမျိုးမျိုးသောဒုက္ခတွေကြုံလာရတဲ့အချိန်မှာဘုရားသခင်ဟာကျမတို့အတွက်အကွယ်အကာဖြစ်တယ်ကျမတို့မလုံနိုင်တဲ့အရာ
อาลูมันทำยาอุปยาตกี้กุญย์เพียงชิมปีเดสุเรียกูจมารูตีบุลูอับปารีนับจะเช็คกันรอที่ลูดูคารีมีมุมท้ายดีมีจ้าลายอะไรกันมาลูเรียที่เล่นมาเลยตรงลูเดเจ้าอยู่เนี่ยแต่เจ้าสิ่งที่อะไรไม่ดีมันยิ่งพีปีรอมีมีสิ่งตัวการียาวนี่มาเลยแต่เจ้าสารเสียกับเบเอราวัณตีเด็กกามาดิฉันชักกุศลอาไปตั้งเสมาเบยิ่งวุ่นเลี้ยนิจัลโลมากาพยาธิคิมพิติหุตีมาจัลโลที่กันนี่พยาธิคิงก์จมารุโอสิบุบันโตกะยามนิจาวัณตีเด็กด้วยเจ้ายิ่งยิ่งเลี้ยนิบาสิบเลือกชาจะบานีมหามินดูเยพยาตะเข็มชิดเดตั้งในเดชิมชิดเดสุรติทาบามัตตาบาสสุสุรุราพิบาลีแล้วจังดีนี่จมารุเยติดามาตะเกิดันจงดีลายาเดขามาดีอียาริโกจมารุอามิลโยปิโดสิบเจ้าลโยนีเดประตูงารุกุญญ์ในเมลีงารุมาดุขะจีโรตุยบาบีดีอียาริโกเปลุพิชินในเมลีสุราริเบดีญาณิจาบาลีถ้าจังตะขะตะขะจมารุฮะดีโคลงได้นิยาฮะตะเกิดมันกันเยล่ะจมารุตะเกิดเบอามาขันเจปีในล่ะสุดแรกอะไรกูตีบุลูอับไปเลยดีกันเนี่ยดีลูรีฮะกูกูยินใจแม่ดูอากูในแม่ดูกูตั้งในแม่ทุนแรกอะไรมาตัวพี่เราคุณลงด่าจ่าเลยอากูด่าจ่าไปเลยอุปมาแต่ช่วงลูรีก็สิ่งสิ่งอุตส่าห์วิจิตรด่าจ่าเลยแต่ช่วงการเราปีนี้เอามาทุ่มชนตั้งยาวจ่าเลยแต่ช่วงการเราอาณาปาวารีชิจ่าเลยเอริเอยาริโกจมารุอาโกปิรนิดัจจาเรวาจวาเรมังมาเรภิกุตาอธิกะสุปิรพยาโกอามกะมะโกจารอบาโกงาตาลิอธิกะสุปิรกุกุกุอาโกปิรพยาโกอามโกดาจารอบาโกตะเกเบโกเยซีเซนอุสาวิจิริหาเปลาธิไขขะมะเลတချို့တွေဆိုပညာအရန်တက်တဲ့ဆရာဝန်တွေအင်ဂျင်နီယာတွေပညာအရန်မှာသူတို့ဟာတကယ်ပဲထူးချွန်ပြီးတော့အဲ့ဒီမှာမိခိုကြတယ်တချို့ကလည်းအာနာတွေပါဝါတွေရှိကြတဲ့အခါမှာလှုပ်ချင်ရလှုပ်ကြပါတယ်ဒါကြောင့်ဒီကနေ့အဲ့ဒီအရာတွေဟာတကယ်တမ်းကြတဲ့အခါမှာမတည်မြဲတဲ့သင်္ခါရသဘောတရားအရာတနည်းကြရင်ပျက်စီးဆုံးရှုံးပြိုလဲသွားကြတဲ့အရာတွေဆိုတာကိုသတိပြုဖို့လိုအပ်ပါတယ်ဒါကြောင့်ဒီနေ့ဆာလံစီယံကသူ့ဘဝအသက်တမ်းမှာဘလို့ပဲရန်သူတွေဝိုင်းထားတာခံရပါစေအမျိုးမျိုးတိုက်ခိုက်ခြင်းတွေသူ့ကိုတပ်ဖြတ်ဖို့လာကြတာတွေကြုံရပေမဲ့လေသူကသူ့ကိုသူအာမကိုပါဘူးသာဝရဘုရားဟာငါရဲ့ကြောက်ငါဤအလင်းငါရဲ့ကေတင်ရှင်ငါဘာလို့ကြောက်စရာလိုမလဲဘယ်သူ့ကိုမှမကြောက်ဘူးဆိုတဲ့ဘုရားကိုယုံကြည်အားကိုးတဲ့စိတ်ခိုလုံတဲ့စိတ်နဲ့ရဲဝံ့စွာပြောထားတာကို28ခုဆာလာမှာတွေ့ရှိရပါတယ်။ဒါကြောင့်ဒီကနေ့ကျမတို့ရဲ့အသက်တံမှာဒီဆာလံဆရာလူပဲသာဝရဘုရားကိုတကယ်အားကိုးနိုင်မလား။သာဝရဘုရားကိုတကယ်ပဲကျမတို့ယုံကြည်မယ်ဆိုလို့ရှိရင်ကျမတို့လည်းကြောက်စရာမလိုပါဘူး။ပြီးတော့သူကဘာဆက်ပြောထားလဲဆိုလို့ရှိရင်ဘုရားသခင်ဟာသူ့ရဲ့ခွန်အားပလတ်သူ့ရဲ့ခိုင်ခန့်တဲ့မျိုးယူသူ့ရဲ့အစွမ်းတတ္တိဖြစ်တယ်ဘုရားသခင်ကိုသူသိချစ်ပါတယ်ဘုရားသခင်ကခိုလုံပါတယ်ဆိုတဲ့ချီးမွမ်းကြီးကျော်တန်တွေကိုလည်းကြားရပါတယ်ဒီကနေ့ကျမတို့ရဲ့အသက်တံမှာဟောဒီလိုမျိုးဆာလံစီရလိုမျိုးကျမတို့ဟာပြောဆိုနိုင်မလားနောက်တစ်ချက်ကတော့ဒီလိုမုန်တိုင်းတင့်တဲ့ပြည်သူတွေဟာဒီရုပ်ပိုင်းဆံရတာမကသူတို့စိတ်ပိုင်းဆံရမှာလည်းထိခိုက်ဒဏ်ရာရခဲ့ကြတာကိုတွေ့ရပါတယ်သူတို့ဟာသူတို့ရဲ့ပြုလဲပျက်စီးနေတဲ့အိမ်တွေကိုဘလို့ပြန်တည်ဆောက်ရမလဲစားစရာတွေကကုန်လာပြီးဝေကားလည်းမရှိဆိုပြီးစိတ်ထက်ကျစိတ်ပြက်နေတယ်တချို့လဲယောဂအမျိုးမျိုးတွေဝင်ရောက်ပြီးတော့ဆေးတွေကလည်းမရှိကျန်းမာရေးစောင့်ရှောက်မှုကလည်းမရှိတဲ့အခါမှာဝေဒနာအမျိုးမျိုးတွေကိုကျိမ့်မိခံစားခဲ့ရတာတွေကိုမိသားစုတွေကပျော့ပြားတဲ့အခါမှာလုံပဲစိတ်မကောင်းဖြစ်ခဲ့ရပါတယ်အကြောင်းကျမတို့ကလည်းတက်နိုင်သလောက်သူတို့နဲ့ဆက်တွဲပြီးတော့ဟ
วอาปีบาร์เดตุรุโกเอพิซีอุซาดามกะดิกนิพยาธิคินฮาจมารุโกกุญีเปนายเนวออาเปนายเนสิทธะจะเสียมะลูกูพยาธิคินชีเดซูเรอะยาริโกเลจมารุกะเอวินญะปะปะเคจาบาร์เดดิกนิเอดิลูรีเยบวะอัตตตัมมาเออตูรุเปลี่ยนเลยพี่แล้วตะพี้ๆเอทุท่องลานายเนเอตะเป็ดดอสุริหาสูยอย่าเป้เอบ่อเนาะพญาทခင်โกจี้สุตินลาจาเดตูรุอนีปาวนจิมาชิจาเดตะชุริหาแลเอดีอย่าริโกจ้าลายาเดอะคามาเอพญาทခင်ชิจองยีซั่นลาจาบาเดดาจองดีกะนี่ขออาเป้ฉินนากะบวะมုံไดเป้ผิ่ๆญมารุมาเอดีตะเก้เป้เอดีโลกะเยဒီတဘာဝမုံတိုင်းပဲဖြစ်ဖြစ်တနေ့မဟုတ်တနေ့ကျမတို့ကြုံလာရတတ်ကြပါတယ်ဒါကြောင့်ကျမတို့နှလုံးသားထဲမှာ56ခုဆန္ဒလိုပဲနံပါတ်1ကခွန်လုံးရာကွက်ကရအရှင်ကဘုရားသခင်ဖြစ်ပါတယ်နံပါတ်2ကအဲ့ဒီဘုရားသခင်ဟာဘေးရောက်တဲ့ကာလမှာလဲကူညီတယ်ခွန်အားပေးတယ်ဘလို့ပဲအဲ့ဒီဒုက္ခအမျိုးမျိုးကြုံရပါစေသူတက်နိုင်ဖြည့်ရှင်းနိုင်တဲ့အရှင်ဖြစ်တယ်ဆိုတာတတိယပို့လို့အပ်ပါတယ်။နောက်ဆုံးနံပါတ်3တစ်ချက်ကတော့ဒီလိုမျိုးတော့ကမုန်တိုင်းကြီးစိတ်ပြက်စရာတွေဝမ်းနည်းစရာတွေပူဆွေးစရာတွေညီကျမတို့ကြုံလာရတဲ့အခါမှာစိတ်ထဲမှာမငြိမ်မဝတ်ဖြစ်နေလို့ရှိရင်ဘုရားသခင်ကတော့ငြိမ်ဝတ်စွာနေပါ။ငါဟာမင်းရဲ့ဘုရားသခင်ဖြစ်တယ်ဆိုတဲ့အရာကိုကျမတို့နှစ်သိချင်းခွန်အားအရနိုင်တဲ့အတွက်ကြောင့်အဲ့ဒါတွေကိုတတိယပြီးတော့ကျမတို့ရဲ့ဘဝတက်တံမှာဘယ်လိုမုံတိုင်းမျိုးတိတ်ခတ်ပါစေငင်းဆိုင်ဖြစ်ရှင်းကြပါစို့ကျမ်းနာရသူအားလုံးကိုဖျားရှင်ကောင်းချီးပေးပါစေဒီပေးပါစေโอ้โห
ว่าเราพบมาทวีต่อขออาเปสาวเงลิมยาโกข้าแม่มาอยู่พัชชูนายมาเร่มาอยู่ลูบากาตัวยาโกคนเชงอานิโกเชงอาเดเดโตสัตว์มาอยู่นายมาเร่ยาวสีแดงบ่พยาธิเข่งกำจีเปบาซี